ยังใครพินิษฐ์เปลี่ยนโยยอดีมีอยากกว่ามาชีเดต้องได้คุณศาสนาในมีอิริยาเทมาจู่จ่อในทันจาเดในอินเดียก็ต้องน่าอัตรีผิวเพี้ยเปรียบอัตรแต่ก็อภัยสิริก็จังจ่าทาร์เดดิฉันมาในเส้นในยันในมาสิริมีก็ตาวันชิสยารอเรก้าจู่จ่อในอินเดียสักคนในสังเกตตาวันชิสุริก็ขอบีอัศวีพิลูกเก็บมาเดအဲ့ဒီအစည်းအဝေးမှာလာမယ့်2021 match လ31ရက်နေ့ကိုနောက်ဆုံးထားပြီးတော့အခုနေထိုင်တဲ့နေရာကထွက်ပေးဖို့ပြောဆိုခဲ့ပါတယ်။ပြောင်းရွှေ့စရာနေရာမရှိလို့အခက်တွေ့နေရတဲ့ cycle carry မောင်းသူတယောက်ကအခုလိုပြောပါတယ်။ထွက်ပေးရမယ်ဆိုတော့ဒါကတာသနာပြေဖြစ်နေတဲ့အကြောင်းကြောင့်တော့ထွက်ပေးရမယ်။ဒါပေမဲ့တကယ်တကယ်ကကျွန်တော်အစီအမလေးနည်းနည်းအခက်ခဲတွေအများကြီးရှိတယ်။ဒါပေမဲ့တာသနာကိုတွန့်လန့်လို့မရလို့ကျွန်တော်တို့ကခံဝင်လက်မဲ့လေးပါလေးထုတ်ခဲ့ရတယ်။တန်ရွေမျိုးနယ်ကနေပြောင်းရွှေ့နေထိုင်လာသူတယောက်ကကိုဗစ်ကာလမှာစာဝတ်နေရဲ့အဆင်မပြေဘဲဖြစ်နေတဲ့အတွက်အခုလိုထွက်ခွာပေးရမယ်ဆိုရင်စိုးရိမ်မိတယ်လို့ပြောပါတယ်။တန်ရွေမှာဆိုတော့ဒီအတိုင်းမှာစီးပွားရေးမကောင်းပါဘူး။အကြောင်းမို့ဒီမှာလင်ရောက်လို့နေပါမှာအခုလည်းပဲတနေ့လုံးမှတနေ့စားရတယ်ဘွားပါ။အခုဖြိုးရလို့မဆိုတော့တမလို့ဘယ်သွားလို့ဘယ်လာမှမသိပါမှာ။အခုတမယောက်ကြဆိုလည်းပဲတနေ့မှတနေ့လုံးမှတနေ့စားခွန်တနေ့မှာ9000 8000 ရပြီလို့ရှိလို့ရှင်အလုတ်ကကြားလိုက်မကြားလိုက်နဲ့ယောဂပို့နေပို့ပြီးအဆူပါတယ်မှာလောလောဆိုလို့ရှင်ပို့ပြီးဘာလဲအိမ်ထိအနေအိမ်ပြမထွားပါမှာအကြောင်းလို့သမလို့မှာအချက်အတက်ရှိလို့အချက်အတက်ရှိလို့နနဖပါကူညီလို့ရတယ်ကူညီပေးကြပါလို့ပြောချင်ပါတယ်တုံးတိုက်ကွင်းအနီးမှာနေထိုင်တဲ့လူတွေဟာဆင်းရဲနှောပါတဲ့လက်လုံလက်စားတွေဖြစ်ပြီးတော့ဒီနေရာမှာလာနေကြတာလဲကြာပြီလို့ရွာကြီးမြောင်ရက်ကွက်နေရမ်းမီရဖာတယောက်ကပြောပါတယ်။အဲဒီရေဘောကလူတွေပုံကြီးရဲ့ဟိုလေပုံကြီးသာသနာမြေအဲ့ဒါမှာလူတွေကဆင်းရဲနှောပါပြီးတော့ကနေဆိုင်ရပါတယ်။အဲ့ဒါနေဆိုင်ရတော့ကြာပါပြီ။အဲ့တော့အခုပုံကြီးတွေကလူနေတွေရက်ကွက်တွေကလာပြီးတော့ပုံကြီးတွေဒီမှာကျူကျလို့နေတဲ့လူတွေကိုအရင်တောက်ချောက်ခေါ်ပါတယ်ပြီးတော့မင်းတို့ဒီနေရာကထွက်သွားမယ်ဒါတင်းချိတ်မြေပဲဒါလာစီးပွားလည်းမဖြစ်ဘူးပြီးတော့လည်းမင်းတို့တော့ရမယ်ဆိုပြီးတော့ပြောပါတယ်ဒီကရဲစုရောင်းတွေကတော့ကဘူးလို့လို့ဒီထွက်သွားလို့မရသေးဘူးခက်ခဲရှိပါတယ်မချလာသုံးဆင်ရောင်းတွေတော့ဆုံးသားပြီးပြောပါမယ်လို့တော့ပြောချင်ပါတယ်စစ်တွေမျိုးရွာကြီးမြောက်ရက်ကွက်သာသနာယန္တိကျောင်းကတန်ခါနာယကအကျိုးတော်ဆောင်ဆရာတော်ကတော့ဒီတုံးတိုက်ကွင်းဟာသာသနာပိုင်မြင်နေရဖြစ်တဲ့အတွက်ဒီလူနေအိမ်28ဆောင်ကိုမတားမြစ်ရင်အဲ့ဒီကွင်းထဲနောက်ထပ်နေအိမ်ထပ်တိုးလာမှဖြစ်တဲ့အတွက်စာပနပူဇော်ပွဲလုပ်မဲ့မြင်နေရအတွက်အခက်အခဲဖြစ်လာနိုင်လို့အခုလိုစစ်တွေမျိုးဘော်ကရဟန်းတန်ခါတွေကကန့်ကွက်ပြီးနောက်ထပ်3လအတွင်းဖေရှားပေးဖို့တောင်းဆိုထားတာဖြစ်တယ်လို့ဆရာတော်ကမိန့်ပါတယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ရခိုင်ပြည်နယ်စီပင်ဝန်ကြီးဥဝင်မြင့်ကိုနေရစရာကဆက်သွဲခဲ့ရာဖေရှားခံရသူတွေအနေနဲ့နေရအခက်ခဲရှိရင်ပြည်နယ်အစိုးရကိုတရားဝင်တင်ပြတင်ကြောင်းပြောပါတယ်လေကိုဒါတော့တာသနာမီဆိုတဲ့ပြည်ဖေဗီယာဟိုပါဆူရမလည်းမြည်ရှိတာတည်းရတော့ဆူရဘောတဲ့တာသနာဖန်ကတင်တောင်းပေါ်ဝေးဆူရမရှိတဲ့ပြည်နယ်ပါအခက်ခဲရှိတာပဲဟုတ်တယ်မလားအခက်ခဲရှိတဲ့အကြောင်းအရာလေးကိုဒါတဲ့လူကြီးသိအောင်အောင်တင်ပြပေါ့။အောင်ရေရော်တင်ပြလာတော့ဒါဘလို့စဉ်းစားဖို့စဉ်းစားလေးပေါ့နော်။ကျူးကျော်နေအိမ်28ဆောင်ထဲကတချို့မှာ2012ခုနှစ်ကစပြီးလာရောက်နေထိုင်ခဲကြတာဖြစ်ပြီးတော့အဲ့ဒီနေရာမှာနေထိုင်တာတက်တန့်၈နှစ်လောက်ရှိနေကြပြီဖြစ်ကြောင်းသိရပါတယ်။ကျမစောက်စားကြည့်ပါ။